Writers တရင်တော်နှစ်ယောက်အမှုကိုပွင့်လင်းမြင်သာစွာစစ်ဆေးခဲ့တာဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်ပြည်ဖို့အောင်တရင်ပေးပို့ထားပါတယ်ရှင် We're not jailed because we're journalists စက်တင်ဘာ13ရက်နေ့ကြာသပတေးနေ့မှာဗီယက်နမ်နိုင်ငံဟန်နွိုင်းမြို့ကကမ္ဘာစီးပွားရေးဖိုရမ်ကိုတက်ရောက်နေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောကြားလိုက်တယ်လို့ Writer သတင်းမှာဖော်ပြထားပါတယ်မာယွန်ဘီတရားစီရင်ခဲ့တယ်လို့ခန်းစားရတဲ့သူတွေရှိရင်ကျွန်မပြောချင်ပါတယ်သူတို့ဟာဂျာနယ်လစ်တွေဖြစ်လို့ထောင်ချခံရတာမဟုတ်ပါဘူးသူတို့ဟာနိုင်ငံတော်လိုအပ်ချက်ဥပဒေကိုချိုးဖောက်တယ်လို့တရားရုံးကဆုံးဖြတ်ခဲ့လို့ပါဒီမှုကိုတရားရုံးမှာပွင့်လင်းမြင်သာစွာနဲ့တရားစီရင်ခဲ့တာဖြစ်တယ်တရားသူကြီးရဲ့တရားစီရင်ချက်အကျဉ်းချုပ်ကိုဘယ်သူမှခရုတစိုက်မဖတ်ကြဘူးလို့ထင်ပါတယ်ဒါဟာလွတ်လပ်စွာပြောဆိုရေးသားခွင့်ကိုမထိခိုက်စေပါဘူးဒါအပြင်သူတို့အစိုးရအနေနဲ့ရခိုင်ပြည်နယ်အခြေအနေကိုပိုကောင်းကန်တွေ့နိုင်မယ်လို့ပြန်တွေးမိကြောင်းလဲဒီနေ့အစောပိုင်းမှာပြည်လို့တဲ့ကမ္ဘာစီးပွားရေးဖိုရမ်အစည်းအဝေးမှာပြောသွားပါတယ်။ဒါပေမဲ့လည်းဗအားလုံးကိုမျှတအောင်ရေရှည်တည်ငြိမ်မှုနဲ့လုံခြုံမှုအတွက်လှုပ်ဆောင်ရဖို့ယုံကြည်ထားကြောင်းနဲ့တရားဥပဒေစိုးမိုးရေးအရဆိုရင်ဘသူတွေကိုကာကွယ်ပေးသင့်တယ်ဆိုတာမျိုးရွေးချယ်ကောင်းလို့လှုပ်ဆောင်ပေးလို့မရနိုင်ဘူးလို့လည်းဆိုပါတယ်။ဒေါအောင်ဆန်းစုကြည်ဟာဗီယက်နမ်နိုင်ငံဟန်နွိုင်းမြို့မှာအာဆီယံရဲ့ကမ္ဘာစီးပွားရေးဖိုရမ်ကိုတက်ရောက်စကားပြောနေပြီးမြန်မာနိုင်ငံရဲ့ကဏ္ဍအသီးသီးမှာလာရောက်ရင်းနှီးမြှုပ်နှံကြဖို့လည်းပြောသွားပါတယ်။မြန်မာပြည်သူတွေမြန်မာလူငယ်တွေအတွက်ပညာရေးရေရှည်သုတေသနကိစ္စတွေနဲ့စိုက်ပျိုးရေးကဏ္ဍတွေမှာရင်းနှီးမြှုပ်နှံစေချင်ပါတယ်။ကျမတို့နိုင်ငံကိုနယူးဇီလန်နိုင်ငံလိုစိုက်ပျိုးရေးကိုအခြေခံတဲ့စက်မှုနိုင်ငံမျိုးဖြစ်လာစေဖို့လည်းစဉ်းစားထားပါတယ်။စံတမျိုးတည်းကိုသာဆိုလိုတာမဟုတ်ပဲအမျိုးအစားစုံလင်ပြီးအစားအစာထုတ်လုပ်ရေးနဲ့သက်ဆိုင်တဲ့လုပ်ငန်းစဉ်တွေမှာလည်းတိုးတက်မြင်မာသွားတာမျိုးဖြစ်စေချင်ပါတယ်လို့လည်းဖိုရမ်မှာပြောသွားပါတယ်။ရိုက်တာသတင်းတော်ကိုဝါလုံးနဲ့ကိုကျော်စိုးတို့ကိုနိုင်ငံတော်လှုပ်ရွှက်ချက်တွေကိုဖောက်ဖျက်တယ်လို့အပြစ်ရှိတယ်လို့ဆိုပြီးထောင်နဲ့ချမှတ်ခံရတာကြောင့်နိုင်ငံတကာကဝေဖန်ပြစ်တင်နေကြတာပါ။ဒေါ်အောင်ဆန်းစုကြည်ရဲ့မှတ်ချက်စကားတွေပေါ်တမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေးကတော့ချက်ချင်းမှတ်ချက်ပေးပြောဆိုတာမျိုးမရှိပါဘူး။ကျွန်တော်ပြေဖို့ပါမှာခင်ဗျာ။